Hello, Mingla. Welcome. I'm going to do the 2D exercise in the video. Now, let's take a look at the video. Okay, the bone level. The bone mass is very bumless and rectangular. Bone level. The analysis induces. Alia, 6 and 6 millimeters. Yeah, rectangular. The cube bone. We just take a look at the rectangular bone. We take rectangular bone. You know, the mark of rectangular command is rectangular linear pattern. What are we? The mass is. X is a time, don't go water, Y is a time, then don't link Agushime, wanna? Ero? Jaru swimmers, eh? You don't appear a dang as a jimena, appear a dang here, chose a chow shime, don't shime. Ero, Tianity, 3 shime, wanna? Ero, offset, don't be lime, wanna? Chose a don't they chow the chow per dang. Solid walk, control and net, and I'll find new call, eh? Being okay, neighbor, eh? ပြီးရင်ကျွန်တော်ပလိန်တစ်ခုရွေးပြီးတော့right click နေပြီးတော့ဒီမှာစကက်ကိုဝင်သွားပါမယ်။နောက်ပြီးကျွန်တော်ဒီမှာရက်တန်ဂယ်တစ်ခုယူထားမယ်ပေါ့နော်။ရက်တန်ဂယ်ကစမတ်တိုင်မရှင်းနဲ့ဒီကောင်ကသုံးစရရှိမယ်။ဒီဘက်ကထောက်ဆက်ချောက်ရှိမယ်ပေါ့နော်။ချောက်ဆက်ချောက်အန်တာ။โอเค။ပြီးရင် ဘာဘာစတာရရှင်အတွင်းပြန်မယ်ပေါ့နော်ပြောလဲဆိုတော့3အကွာဝင်နဲ့ပြီးရင်အမှန်ကြီးချစ်โอเคဒါပေါ့နော်အဲ့တော့ပြီးသွားရင်ဒါကြတော့ဒီအလေဒီကောင်ကကြတော့ကျွန်မလိုတဲ့နေရာတွေပြန်ဖြတ်မှာပေါ့နော်အဲ့ပြီးရင်ဒီသားမှာ ဒီကောင်အော့ဖ်ဆက်ပြထားတဲ့နေရာ3နှုတ်လိုက်မယ်15ပေါ့နော်အဲ့တော့ဒီနှစ်ခုက15အကွာဝေးရှိမယ်ပေါ့နော်โอเคအမှန်ကြီးနောက်ထပ်အဲ့တော့ဒီကနေဒီထိလဲအော့ဖ်ဆက်ကဒစ်စတန့်က3ဖြစ်မယ်ပေါ့နော်အဲ့တော့ဒီကနေဒီထိရက်တန်ဂယ်တစ်ခုရှိမယ်အဲ့တော့လိုင်းတစ်ခုကျွန်တော်လိုင်းတစ်ချောင်းဆွဲလိုက်မယ်ဆွဲပြီးရင်စမတ်ဒိုင်မင်ရှင်နဲ့ဒီနှစ်ခုကြားအကွာဝေးရတယ် 3ပဲဖြစ်လိုက်မယ်။မှန်ကြ။โอเคအဲ့ဆိုရင်ကျွန်တော်ဒီကောင်အလဲကောင်ကဒီနှစ်ခုကိုဖြတ်လို့ရတယ်။မှန်ကြ။โอเคအဲ့တော့နောက်တစ်ခုကရက်တန်ဂယ်ကဆစ်အင်ဒူဆစ်ပေါ့နော်။အဲ့တော့ဒီကနေစမယ်။ရက်တန်ဂယ်ဒီကနေ။ချပင်းကျွန်တော်ဒီနှစ်ခုကိုဆက်လုပ်ပေးပြီးတော့ဒီမှာ equal လုပ်ပြီးလိုက်မယ်အဲ့ဆိုရင်ကျွန်တော်6ကိုတခါတည်းတက်ရုံပဲပေါ့နော်ဒီဘက်ကိုဆစ်တက်လိုက်ဒီကောင်မှာတခါတည်းလိုက်ညီကောင်မှာပြီးကြအောင်โอเคမှန်ကြအဲ့ဒါပြီးသွားရင်ကျွန်တော်ဒီကောင်ကြီးကိုဒီလိုင်းတွေကိုကျွန်တော်ဖြတ်ချလို့ရပြီအလင်းနဲ့ဖြတ်ချလိုက်ခြားပြီးသွားရင်ပွားမယ်ပေါ့နော်ပတ်တံပွားမယ်အဲ့တော့ဒီမှာကျွန်တော်တို့တစ်ချက်လီနီယာပတ်တံပွားမယ်ဆိုရင်ဘာကလိုလာမလဲ
percent တမပြရပါဘောနော်အဲ့တော့ဒါကြီးတစ်ခုလောက6ရှိရပါဘောနော်ဒီခေါင်းကနှစ်ခုခြား spacing က3ရှိတယ်ဆိုတော့6ပေါ့အဲ့ကြောင့်မလို့ကျွန်တော် distance မှာလည်း6ဆိုပြီးရိုက်ထားပြန်အဲ့တော့ linear scale button ပထမဆုံး ND2 button ကိုရင်ယူပြီးတော့ကျွန်တော်ဒီကောင်းနေကို button ပွားမဲ့ကောင်းနေကို select လိုက်မယ်ပေါ့နော် selection ပေးမယ်ဒီခုချင်း၄ခုလောက် select ပေးပါပေးပြီးတော့ direction ကကျွန်တော်ပထမဆုံးပေါ့နော်ဒီ x axis ပေါ်မှာ direction ကိုကျွန်တော်ဒီမှာ reverse direction ဟိုဘက်ကိုသွားမယ်ဒီမှာ3ခုပေါ့နော်အရေးအတွက်3ခုရေးတဲ့3ခုပြကြရင်ဒီမှာ4ပေါ့နော်ဆောနာတွေ့တဲ့ပုံစံနဲ့ဆိုအဲဒါဒီမှာတက်ရပြန်ဘာထက် y axis ကိုသွားမယ် y axis y axis မှာအရေးအတွက်ကဘယ်နှခုလဲဆိုတော့ဟောဒီ direction ကိုဟိုဘက်ကိုအောက်ကိုသွားမယ်ပေါ့နော်n 3455ခုရှိမှာပေါ့နော်အဲ့တော့ငါပြီးတော့ဘာလို့ဒီလဲဆိုတော့ဒီမှာ distance မှာ6ဆိုပြီးရိုက်တယ်ဟုတ်ကဲ့ပြီးရင် manager ပြီးโอเคအဲ့ဒါနောက်ဆုံးဘာကြံမလဲဆိုတော့ဖိလက်လေးလုံးမှုပဲကြံတော့
account in failure galley. What three version failure radius 3 and a need to fail at Marty Town Lady. Good energy. Manager, okay, as a yarn, two issues, okay, as a